တကဘာကြီးတဲ့လူလာဖြစ်တဲ့တင်ကခဏတန်လေးမှာစက်ကြောင်လာကြီးနဲ့သာရှင်ကိုတို့ဟာမထင်မရှားဘွားပါလေတဘွားခီးတဲ့မေဖြတ်တန်းလို့တင်ကြသမျှအရာတွေမှာဒုက္ခနဲ့တွေ့ရင်ဆိုင်ဖို့အတွက်အင်အားများပါစေဟိုမှာကြည်စမ်းကွယ်ပန်းဝင်လေးတွေဝင်ကြွလာပါနေညိုငယ်ချင်းရောက်တော့အပင်ဖြာနာကကြွေကိုတို့ဟာတင်မင်းလက်မှာဝစ်တွားရမှာမတွေ့ကိုသာရင်သွားရပါစေကိုမရှိတော့တဲ့ကဘာထဲမှာမင်းဟာကျင်သားရပါစေကိုကလွင်မြကျဲတွေကိုကြော်လွန်ခဲ့ပြီးနောက်ပင်လဲကိုဖြတ်ပြန်လို့သမုတ်တရားတဲ့လိန်နေချမ်းနေစုံမုံတိုင်းကိုတိုးပြီးတော့ကိုတောင်မှန်နေရစုပ်ဖွာကျဲခေါင်းငုံကလွတ်တောင်းမတိုးရှိုးရတယ်မလုပ်ပါနဲ့လို့ကဘာမြေရတာဘလို့ဒုက္ခငရဲဒီကျဲအမှောင်ရံနေတဲ့ပြုတ်ကြခဲ့တဲ့ဥက္ကာကဲအားလုံးဟာမိုးလောက်ပါပြီတိတ်ခါတွေကုန်းကောက်စရာမရှိပခုံးကြောင်စရာခီးကရာကိုလွတ်ချခဲ့ပြီးနောက်ကိုပိုင်ဆိုင်တာဆိုလို့လက်ရှုံးပေါင်ရချီတေးရပါထော်မာတွေအုံတော်မှာညီဝလုံးကောက်ရှာပြီးတာ